Decepticon. The Nubia RedMagic 7 Transformer Decepticon Edition ga jeno unboxing lobi naw ni ma be set tai review lo pite de phone lo pyo lo ya de adiga a bya jeno phone ye widget to to mya mya jeno di phone wo san jin sei phit twa sei de bo no de ke ne gaming phone to to mya mya ye UN shout de a raw jeno a long ne ti bi da le le lak khan ne dai mai di widget de ga jeno di phone wo tong ya de a nei tha ma to to le a sin pi twa sei de so di RedMagic 7 Nubia Transformer Decepticon Edition ye review unit ko jeno China to Myanmar ni pyo kuni ban mo pi tha ba di ka sin nong ga 30 won jin naw shi lein me lo ti ya ya bo no da ati ja ti jin na so jeno caption ma tag twae pi tha ya di China to Myanmar page ma twae yaung mi myan song san lo ya ba de okay a yung so jeno di phone ye specification lo ti che yop ya ba di ka 6.8 inches shi me a raw ma OLED 165 hz ne dao ma gaming phone ni atwa a ye ji ye di test sampling rate ka 500 hz shi me bo no now snapdragon 8100 tong la de jeno san ne unit ka 16 gb ram naw pyo 512 gb ufs 2.1 storage pa la me camera ma so yin tong lo 64 megapixel main sensor 8 megapixel ultra wide 2 megapixel macro pa la me battery ya 4500 mAh dao ko a twin bo atwa 120 watt ko support lo pe tha de da overall spec bo no so jeno ye experience ko sa pyo ma so yin di phone ma jeno khuna a pyo ka de atai me tabo a ja so di widget de bo no gaming phone tolong so ra bya a mye na UI shout de setting shout de a lo de khu khu lou chin le so yin jeno setting ne ko wun wun bi pyin ya de ha wo di widget de ya a kaung song fix lou pe lite lo jeno a ni ne myin le bo no so di widget တွေမှာကျွန်တော်တို့ဒီ refresh ချိန်လို့ရမယ်နောက်ပြီး cooling fan အပိတ်ဖွင့်နေလို့လို့ရမယ်တခြား battery ဘယ်လောက်ရှိပြီလဲကြည့်လို့ရမယ်နောက်ပြီးတော့ကျွန်တော် favorite game တွေပေါ့နော်ဘယ် game တွေအဆော့များလဲနောက်ပြီးတော့ game ဆော့တဲ့အချိန်ဘယ်လောက်ရှိပြီလဲစသဖြင့်အဲ့အရာတွေအကုန်လုံးကြည့်လို့ရမယ်ဆိုရဲတစ်ချက်ကတော်တော်လေးသဘောကျတယ်ပေါ့နော်နောက်ပြီးတော့ဒီကောင်က China region အလုံးဖြစ်ပေမဲ့ Google Play Store service ကိုကျွန်တော်တို့ download ဆော့ပြီးတော့တွင်လိုက်အောင်ပဲအဲ့တော့ Google Play service နဲ့ပတ်သက်ပြီးတော့ဘာမှစိတ်ပူစရာစိတ်ညစ်စရာမရှိဘူးတခုတော့ရှိတယ်China region phone တွေထုံးစံတိုင်းပဲကျွန်တော်တရုတ်စာတွေပေါ်ခြင်းတော်ခြင်းမမြင်ခြင်းလဲမြင်ရလိမ့်မယ်ပေါ့နော်အဲ့တော့ဒီ phone မှာကျွန်တော်အသိမကြိုက်တဲ့အချက်လည်းရှိရဲအဲ့ဒါပါလဲဆိုတော့ battery typically 4500 mAh gaming phone တစ်လုံးအနေနဲ့ဆိုရင်တော့ကျွန်တော်ကနည်းတယ်လို့ပြောရမှာပဲဘာလို့လဲဆိုတော့ကျွန်တော် on screen time ကို9နာရီဝန်းကျင်ပဲရတယ်အဓိကတော့ built-in fan ပါလာတယ်နောက်ပြီးတော့ကျွန်တော် cooling fan တက်သုံးတာတွေနောက်ပြီးတော့ game ကိုပဲအဓိကထားစမ်းပစ်တာတွေအကြောင်းဖြစ်လိမ့်မယ်ပေါ့နော်ဆိုတော့6နာရီ9နာရီဝန်းကျင်ဆိုတော့တကယ်လည်းတခြားဟို 5000 mAh ဖုန်းနေနဲ့ရှင်းလိုက်မယ်ဆိုရင်တော့တိတိတတ်တာလေးရောသွားလိမ့်မယ်ပေါ့နော်ဒါပေမဲ့အပြတ်သွင်းမယ်ဆိုရင်ကျွန်တော်မိနစ် 20 ပဲကြာရဲဆိုတော့လေအကုန်နာပြဿနာတစ်ခုတော့မဟုတ်ဘူးအကုန်ဝမယ်ကိုကခဏလေးမိနစ် 20 လောက်အသွင်းလိုက်မယ်ပြေးသွားပြီဆိုတော့ဒီတစ်ချက်ကနည်းနည်းလေးပြန်အဆင်ပြေသွားစေတယ်ပြီးတော့ကျွန်တော်သိချင်တာပေါ့နော်ဒီ cooling fan ပါတဲ့ဖုန်းတစ်လုံးကရေတိုမှာအလုပ်ဖြစ်လာဆိုတဲ့တစ်ချက်ပေါ့နော်အဲအကြောင်းကျွန်တော်သိချင်လို့ benchmark ကိုတိုင်းတဲ့အခါမှာကျွန်တော် cooling fan ပိတ်ပြီးတော့တစ်ခါတိုင်းနဲ့ cooling fan ဖွင့်ပြီးတော့တစ်ခါတိုင်းနဲ့အဲ့လိုတိုင်းတဲ့အခါမှာထူးထူးဆန်းဆန်းပဲ cooling fan ပိတ်ထားတဲ့အချိန်မှာဒီကောင်ရဲ့ benchmark ကပိုများတယ်ဆိုတော့ရေတူမှာတော့ဒီ cooling fan ပါလာတာကတိတ်အလုံးမဖြစ်ပေမဲ့တကယ်ဖုန်းကို3နိုင်4နိုင်လောက်ကြာအောင်ဆော့နေမယ်ဟဲ့ဖုန်း heat တက်လာတဲ့အချိန်ဆိုရင်တော့ဒီကောင် cooling fan ကအလုံးဖြစ်ကောင်းဖြစ်နေမယ်ပေါ့နော်နောက်တစ်ချက်ကသူ့မှာ external cooling fan ပါလာတာအဲ့ cooling fan ပါလို့လဲဒီဖုန်းကသုံးမှတာနည်းနည်းလေးပိုအဆင်ပြေသွားပါပေါ့နော်ဘာလို့လဲဆိုတော့ဒီ snapdragon 8gen 1ကပူတဲ့ချစ်ပြဆိုတော့ကျွန်တော် built-in cooling fan ဖွင့်ပြီးသုံးတာအောင်တနင်္လာဝင်းကျင်တော့သုံးပြီးဆိုရင်ဒီကောင် heat ကတက်လာအောင်အဲ့တော့ကျွန်တော် external cooling fan တက်သုံးမှသာနည်းနည်းနေသားထိုင်တာခံစားရှိသွားတယ်ပေါ့နော်မဟုတ်ရင်ဖုန်းကိုကိုင်းရတာပူနေတယ်ပြီးတော့ဖုန်းရဲ့ဒီ cooling ပိုင်းမှာလည်းသူက intake တစ်ခုလောက်ထားတယ် exhaust တစ်ခုလောက်ထားတယ်ပေါ့နော်ဒီအောက်နဲ့ဒီအနောက်နဲ့ကသူကဒီ exhaust လောက်တယ်ပြီးတော့အပေါ်ကနေပြီးပြန်မှုတ်ထုတ်တယ်ဆိုတော့အဲ့ cooling system လေးကလည်းတော်တော်လေးကောင်းတယ်လို့ပြောလို့ရတယ် gaming test ရှိမှာတော့ဒီကောင်ကဘယ်လိုနေလဲဆိုတော့ mobile legend မှာ refresh ပေါ့ graphic ကို high တီပဲရတယ်နောက်ပြီးတော့ကျွန်တော် PUBG မှာဆိုရင် graphic ကို friendly တော့ကို extra ထည့်ရမယ်ဆိုတော့ဒါမဆိုးဘူးပေါ့နော် mobile legend မှာဘာကြောင့် snapdragon 8100 optimize မဖြစ်သေးရလားကျွန်တော်ပဲ download လုပ်ထားတဲ့အချိန်နဲ့လို့ဒီဟာကိုဒီချက်တစ်ဆင့်မြင်ပြီး download မရသေးရလားဘာသာတော့မသိဘူးပြကျွန်တော်ဒီကောင်ကို unit ရရအချိန်လည်းနည်းတယ်ဆိုတော့ဒီ4ရက်လောက်အတွင်းမှာကျွန်တော်စမ်းကြည့်ရတော့ကတော့ graphic လည်း high ပဲ frame rate လည်း high ထိပဲရတယ်နောက် attribute ကတော့ကျွန်တော် ROG လောက်သုံးရတာတော့မစုံလင်ပေမဲ့သူ့ဟာတော့ဒီအသုံးလို့တော့အဆင်ပြေပေါ့နော် pressure sensitive ရတယ် pressure sensitive ဆိုတော့ကျွန်တော်ဖိနှိပ်တဲ့အားပေါ့နော်ဘလောက် RTP နေနိုင်လဲဆိုတဲ့ဟာလေးချိန်လို့ရတယ်အဲ ROG လိုမျိုးကျွန်တော်ဒီ switch app တွေ switch နဲ့ဘာညာဒီ cloud လေးကိုခွဲရတယ်ဘာလို့တော့မရဘူးပေါ့နော်နောက်ဒီဖုန်းကကျွန်တော်တိတ်သဘောမကျတဲ့တစ်ချက်ကဒီနောက်ကြောဘက်ကလက်ရထင်းတဲ့အချက်ပေါ့နော်ပြီးတော့တော်တော်လေး sleepy ဖြစ်တယ်ဒါကကျွန်တော် cover တက်ကြိုင်မယ်ဆိုတဲ့သူတွေတော်ကိစ္စမရှိဘူးပေါ့နော် design ကတော့ကျွန်တော် limited edition နဲ့နောက်ပြီးတော့ gaming phone တွေထုံးစံတိုင်းပဲဒီရှုပ်ရှုပ်ထွေးထွေးနောက်ကြောဘက်မှာ light strip တွေတွင်မယ်ဒီဟို live logo တွေတွေ့မယ်အဲဒီဇိုင်းဘက်မှာဒီ pattern တွေ design တွေရွှေရွှေထွေးထွေးတွေ့ရတယ်ဗျ
ဆိုတော့ကျွန်တော်ကဟိုကျွန်တော်ဘလင်းကိုကပါဖုန်းကန်နေလေဂိမ်းဖုန်းကန်တာလို့လူသိစေချင်တယ်သူတို့ဆိုတော့ပြဿနာမဟုတ်ဘူးပေါ့နော်အဲကိုကဆက်တက်ဖြစ်တာဖြစ်ချင်တယ်ကိုကဒီလူကြီးတယောက်လည်းဖြစ်နေလူကြီးသားမှာဂိမ်းဆော့လည်းမသိချင်ဘူးဆိုတော့ဒီဖုန်းကအဲ့လိုမျိုးဖုန်းနေတယ်မှာပါလိမ့်မယ်လို့မထင်ဘူး overall design ပိုင်းတော့ကျွန်တော်အနေနဲ့ပြောရမယ်ဆိုရင်အရင် Now high refresh ကလည်းကျွန်တော် 1080 support လုပ်ပေးထားဆိုတော့ဂိမ်းအတွက်ကပြောစရာမရှိဘူးပေါ့နော်နောက်ပြီးတော့ 30 နောက်တစ်ချက်ကကျွန်တော်တို့ဒီ focusing audio ဘက်မှာတော့ဒီကောင်အားသာကြအားနေချက်ရှင်းတယ်အားသာကြကကျွန်တော်တို့ဒီအတန်ထွက်ကတော်တော်ကြီးကိုကျယ်တယ်ပေါ့နော်အားနေချက်ကအတန်အရန်ကျယ်သွားတဲ့အခါမျိုးမှာကျွန်တော်တို့ဘောလုံးကိုအဆုံးထိတင်ပြီးတော့တုံးတဲ့အခါမျိုးမှာဒီကောင်က high pitch တွေများတဲ့အတွက်အတန်ဆူးတယ်ပေါ့နော်အဲ့ဆိုတော့ဂိမ်းဆော့မယ်ဆိုရင်ဂိမ်းတန်တွေကဟာလို့ဆူတာကျယ်တာကြိုက်တဲ့သူတွေဆိုရင်တော့အစဉ်ပြေးလိမ့်မယ်တချင်းတွေဘာညာဖုန်းနဲ့နှားထောင်းနေဆိုပဲသူတွေအတွက်ကကြတော့ဒီကောင်ရဲ့ frequency ကဘယ်လန့် state မဖြစ်ဘူးပေါ့เนาะကျွန်တော်အခုမှ review လုပ်တယ်ဆိုတော့လည်းကျွန်တော်ကိုယ်တိုင်စမ်းကြံလို့တော့တောင်းတဲ့အတွက်အဲ ကိုယ်ကထရန်စဖော်မာကိုအရင် YouTube ပါတယ်အရင်ကြိုက်ပါတယ်ဆိုတဲ့သူတွေအတွက်ကတော့ဝယ်ပါဝယ်လို့ရပါတယ်ကိုယ်ကထရန်စဖော်မာကိုအဲ့လောက်ထိ favorite မဖြစ်ဘူးဆိုရင်တော့ကျွန်တော်ခုနကပြောတဲ့ဒီ KFD gaming ကိုနောက်ပြီးတော့ဒီ RedMagic 5 Pro လို့အဲ့လိုကောင်မျိုးလေးဝယ်ရင်လည်းနည်းနည်းဘတ်ဂျက်ပို့ပြီးတော့ချွေးကြလို့ရတာပေါ့လို့ပဲပြောရင်အဆုံးထိကြည့်ပြတဲ့ကျေးဇူးအများကြီးတင်ပါတယ်ကျွန်တ